โอเคဒီတင်ခန်းသာမှာကျွန်တော် strategy ပတ်တိုင်ရဲ့ကျွန်တော်ရှေ့ရတွေ့ခဲ့တဲ့အခက်အခဲနှစ်ခုတွေကလုံဆောင်ရမယ့်အချက်နှစ်ခုတွေအရပါတယ်ပထမပိုင်းလေးကိုကျွန်တော်တို့တော့ဖြူကြည့်လိုက်ပထမပိုင်းလေးဒီအရလေးကိုဖြူကြည့်မယ်နော်ဒီပထမပိုင်းလေးကိုကျွန်တော်ကုတ်ရေးပြင်ရေးတဲ့အချိန်မှာမိတ်ဆွေကလာလေးကိုနားလဲလို့ဆိုပြီးပြီးပြီလို့မထင်နဲ့ဒါလေးကကျွန်တော်ကတစ်ဆင့်စီပြခြင်းလို့ဒီအောက်ကအဆင့်ကိုနှစ်ဆင့်လုံးပြီးမှလာလဲကျွန်တော် strategy ပတ်တောင်နားလဲလို့ပြောလို့ရပါလေနော်အဲဒီပထမအဆင့်လေးနားလဲအောင်လည်းဘာမှအဆင့်မရှိပါဘူး strategy ပတ်တောင်ဘာမှလုံးလုံးမရပါဘူးလို့ထင်မှာဆိုလို့လေနော်โอเคနံပါတ်1ကကျွန်တော်က strategy pattern NA ပဲဒီမှာကျွန်တော်ဒီနှစ်ချက်ကိုပြန်ရှင်းပါနော်ဒီနှစ်ချက်ဟဲ့ဒီအချက်ရယ်အောက်ကအချက်ကြီးရယ်ပေါ့နော်အဲ့နှစ်ချက်ကိုပြန်ရှင်းပါရှင်းဖို့အတွက်ကျွန်တော်ပရမအောင်အချက်လေးကိုပြန်ရှင်းမယ် strategy pattern မတူညီတဲ့ algorithm တွေကို programmer တိုင်းမှာပြောင်းလဲခွင့်ရရှိနိုင်တယ်ဆိုကြပါဦးကျွန်တော်က notify ဆိုရယ် interface တစ်ခုရှိမယ်ပေါ့အဲ့ဒီ interface မှာကျွန်တော်က implement လုပ်ထားတဲ့ email notify phone notify app summary notify ဆိုရယ် class တုံးခုရှိလိမ့်မယ်အဲ့ class တုံးခုလုံးက notify ဆိုရယ် interface ကို implement လုပ်ထားတယ်ဒီတော့ကျွန်တော် programmer တိုင်းမှာဒါမိတ်ဆွေပို့တော့ပေါ့အောင်လို့ကျွန်တော်ပြောပြမယ် notify ဆိုတော့ကျွန်တော်တင်ပေးမှာဗျာကျွန်တော် website မှာ register လုပ်ထားတဲ့ user အားလုံးကိုသင်ခန်းစာအတစ်တင်ပြီးဆိုပြီးတင်လန့်ပေးလိုက်ခြင်းလားပြီးတဲ့အချိန်မှာတချို့ user တွေကသူက register လုပ်ထားခဲ့ရသူ့ကိုတင်ပေးရင် email နဲ့ပဲတင်ပေးပါတချို့ user တွေကကြတော့ register လုပ်ထားခဲ့ရသူ့ကိုတင်ပေးရင်ဖုန်းနဲ့ပဲတင်ပေးပါဆိုပြီးတော့သူ email မသုံးဘူးဖုန်းပဲသုံးတယ်ပေါ့တချို့ user တွေကကြတော့ဖုန်းကနားကြီးရဲ့အလုပ်ရှိလို့ဆိုပြီးတော့ SMS နဲ့ပဲတင်ပေးပါဆိုပြီးစသဖြင့်ပြောထားတာရှိတယ်အဲ့တော့ကျွန်တော်တို့ကနော်တင်ချက်လက်တစ်ခုကိုကျွန်တော် website ကနေပြီးတော့ထုတ်လွှင့်ခြင်းပြီး notify လမ်းလုပ်ခြင်းပြီးပြည်သက်တွေအားလုံးကိုတင်လမ်းပေးပြီးခြင်းပြီးဆိုရင် message တစ်ခုပို့ုံနေနဲ့မ OK တော့ဘူးပို့မဲ့ message ကိုရေးချပြီးရင်၎င်း message ကို user type ကိုလမ်းယူ user ကဘာလဲသူ register လောက်တော့က email နဲ့ notify လောက်ကိုပြောထားတာဒါဆိုရင်ကျွန်တော်က message ကို email နဲ့လမ်းပို့နောက်ထပ် user တစ်ယောက်နောက်ထပ် user တစ်ယောက်လဲသူကကျွန်တော်တို့စစ်မယ်သူက register လောက်တော့ကသူ့ကို notify လောက်ဖို့ဖုန်းနဲ့ notify လောက်ခိုင်းတာလား email နဲ့ notify လောက်ခိုင်းတာလားဖုန်းနဲ့ဆိုဖုန်းနဲ့ notify လမ်းလောက်ပြင်ဒါမဟုတ် SMS နဲ့ဆို SMS နဲ့ notify လမ်းလောက်ဥပမာ user အယောက်900လောက်ရှိမယ်900လောက်ကလည်းမတူညီတဲ့ notification style မျိုးတွေ့ထားမယ်ကျွန်တော်ကတော့ email နဲ့မှာကျွန်တော်ကတော့ဖုန်းနဲ့မှာကျွန်တော်ကတော့ SMS နဲ့မှာအဲ့တော့ကျွန်တော်တို့ကဟာဒီလုပ်ငန်းတွေကိုအဖြစ်မြအောင်ဆိုပြီးတော့ notify ဆိုတဲ့ interface တစ်ခုတည်ဆောက်တယ်ပြီးတော့ကျွန်တော်user တွေအသုံးပြုတဲ့ algorithm အားလုံး user တွေအားလုံးအသုံးပြုတဲ့ notification style တွေကိုဒီမှာလာပြီးတော့ interface ကို implement လုပ်ပြီးလာတက်မှတ်ထားတယ်ဖုန်း email SMS โอเค လားပြီးမှကျွန်တော်တို့က user တယောက်ချင်းပုံမူတည်ပြီးတော့ sorry user တယောက်ချင်းဒီပုံမူတည်ပြီးတော့ database ကနေဆွဲထုတ်လာတဲ့ user ရဲ့ notification style တွေပုံမူတည်ပြီးလမ်းပြီးတော့ email ဖုန်း SMS ဆိုပြီးတော့တော့ဘယ်လိုလဲလိုအပ်တဲ့အချိန်မှာလိုအပ်ဟာ user ရဲ့ပြည့်ချထားတဲ့ notification style ပုံမူတည်ပြီး message တွေလက်လန်းပို့ရပေါ့အဲ့တော့လည်းပြောရအောင်မစ်ဆီတို့ဘောပေါအောင်လို့မျှော်လင့်နေဒါပေမဲ့ဒီ mechanism ကတော်တော်ခက်တယ်တော်တော်ခက်တယ်ဆိုတာတော်တော်ခက်တယ်ဆိုတာကိုယ့်ဘာကိုလုပ်ဖို့ဆိုရင်ကျွန်တော်ကကိုယ့်ကတော်တော်ရေးယူရမှာလေနော်ဒါပေမဲ့ဒါလည်းဒီမစ်ဆီဒီတိုင်းလည်းတစ်ဆက်တည်းရေးမြင်ရေးပြီးပေါ့မကိုယ့်ဘာကိုလုပ်တဲ့အချိန်ညာဒါကတော့အဆုံးအမပြောခဲ့တဲ့အတိုင်းပဲ strategy pattern တွေမှာကျွန်တော်ရှိရ software engineer တွေက software ဆရာဆရာကြီးတွေကအကောင်းဆုံးဆိုပြီးတော့ကျွန်တော်ဖြည့်ရှင်းချက်တွေဆုံးရလို့ပေါ့ user အယောက်9000ရှိတယ်အဲ့9000တပြိုင်တည်းမက်ဆေ့ပို့ရမယ်လူပင်ပတ်ပြီးတော့ပို့တဲ့အချိန်မှာလည်း9000မှာ fragmentation กว่า variation กว่าတာတော့တချို့က email နဲ့ပို့ရမယ်တချို့ကဖုန်းနဲ့ပို့ရမယ်တချို့က app summary နဲ့ပို့ရမယ်အဲ့တော့ကျွန်တော်ကလူပင်တစ်ခုပတ်နေဒုံးပါပဲလူပင်ပတ်ပြီးတော့9000လောက်ပို့မှာဟုတ်တယ်မလားပတ်နေဒုံးပါပဲ user alike မတူညီတဲ့ notification algorithm တွေကိုပြောင်းလဲသွားမယ်ဟုတ်ပြီလားအဲ့ဒီအစင်းလေးကိုကျွန်တော်ကလက်တွေလာပြီးတော့ program ရေးကြည့်ကြမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်နံပါတ်1ကအချိန်ဥချက်ကြည့်မယ်ချိန်က3မိနစ်ဆိုရတယ်အဲ့ဒါအဲ့တော့နံပါတ်1က strategy pattern ဆိုတော့ကျွန်တော်တို့ဒီမှာ advance မှာone မဟုတ်တော့ဘဲနဲ့ two ကို strategy pattern လို့ထားလိုက်မယ်နော် advance မှာ directory တစ်ခုတည်ဆောင်မယ် two_str_str_ed_g1 strategy pattern pattern နော် okay အဲ့တော့ကျွန်တော်ကလာပြီးတော့ strategy pattern ကိုတည်ဆောက်လိုက်ပြီ strategy pattern မှာကျွန်တော် right click ထောက်ပြီးတော့ PHP class တစ်ခုတည်ဆောက်မယ်။၎င်း class name ကိုကျွန်တော် class မဟုတ် interface တည်ဆောက်မှာလို့ပြောပြီးတော့ကျွန်တော်တို့ရဲ့ notify notify ဆိုတဲ့ interface လေးကိုတည်ဆောက်လိုက်မယ်။ဒီကနေပြီးတော့ကျွန်တော်တို့ဗာလဲဒီမှာလေ့လာခဲ့တာ notify ဆိုတဲ့ interface လေးနော်။အဲ့တော့ notify ဆိုတဲ့ interface လေးတည်ဆောက်ပြီးွားပြီ။သူကဘာလုပ်မှာလဲဆိုတော့ပြည့်တဲ့ notification လေးစိုက်ရုံနဲ့မယ်။အဲ့တော့ပြည့်တဲ့ notification လေးစိုက်ရုံနဲ့မယ်ဆိုတော့သူ့ကိုကျွန်တော်က public function ဆိုပြီးတော့implement method တစ်ခုတည်ဆောက်ပေးလိုက်မယ် sample ဆိုပြီးတော့ဟုတ်ပြီနော်ပြီးမှကျွန်တော်ကနောက်ထပ် class တစ်ခုနောက်ထပ်ကျွန်တော်တို့ကဒီမှာ class 3ခုရှိသေးတယ်ဒီမှာလဲ email notify နဲ့
ဖုန်း notify နဲ့ sms notify အဲ့ဒါလေးတော့တိဆောက်ကြမယ်အဲ့တော့ကြာပြီးတော့ကျွန်တော် right click ထောက်တယ်ဒီမှာ php click ဆိုပြီးတော့ email notify တော့ email notify ဘယ်လို implement လုပ်ထားမလဲကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲအဲ့ implement လုပ်မယ် notify ဆိုရဲကျွန်တော်တို့ရဲ့ notify ဆိုရဲ interface ကိုเนาะ notify interface ကို implement လုပ်ပြီးအ implement ထည့်ရမယ် action method ဆိုပြီးထည့်လိုက်ပါဒီမှာလာပြီး order enter ခေါ်လိုက်တယ်เนาะ intermediate message ကိုလေ့လာပြီးတော့ဒီမှာကျွန်တော်လုပ်ငန်းတွေနေအများကြီးလုပ်ပါအခုတော့ကျွန်တော် center တဲ့အနေနဲ့notify notification sent using using email စာလို့ပြောတာเนาะokay ဒါ email အတွက်အဲကျွန်တော်ဒီမှာ3ခုတိဆောင်ပါတယ်เนาะ email နဲ့ user ရရှိတယ်ဖုန်းနဲ့ user ရရှိတယ် sms user ရရှိတယ်ဒီကြောင်ကအခုကဖုန်းတော့တိဆောက်အောင် new ဆိုပြီးတော့ php class visual md phone notif notify ဖုန်းတော့ကြောင်လဲကျွန်တော် class တစ်ခုပဲတိဆောက်ပါပဲသူ့ကြောင်လဲကျွန်တော် implement လုပ်ထားမယ်ဘာလို့လဲကျွန်တော် notify okay implement လုပ်ထားရင် and implement method ထည့်ရမယ်ကျွန်တော် send ဆိုပြီးထည့်ချလိုက်မယ်ပြီးတော့ဒီမှာလာပြီး app ကိုတစ်ချက်လုပ်လိုက်မယ် ECHO app ကို notification send by phone ဆိုပြီးဖုန်းစာလို့ပြောလိုက်မယ်နော်ဖုန်းစာโอเคว่าแต่ไอ้เจ้าอ่ะดี implement method นักคู่ชื่อว่าไงเนาะเอ่อ email notify phone notify แล้วรอบที่2เราดีซอก new ဆိုပြီးတော့ php class ဒီခေါ်တော့ဖုန်းရင် email ပြီးတော့ sms and notif notify လို့ပြောလိုက်မယ်သူလဲ class တစ်ခုပဲသူ့ကိုကျွန်တော်က implement လုပ်ထားမယ်ဘာလို့လဲဆိုတော့ကျွန်တော်က email notify ပေါ့เนาะ implement လုပ်ပြီးရင် implement method ထည့်မယ် send ဆိုတဲ့ method เนาะတော့ဟောမှာကျွန်တော်က app ကိုတစ်ခုထုတ်ထားမယ် notification send by sms လို့ပြောထားမှာเนาะ okay ဝါဒံကျွန်တော်တို့ကအဲ့ဒါဆိုရင် class 3ခုရှိပြီ email notify ရယ် phone notify ရယ် sms notify အဲ့မှာကျွန်တော်ကအဲ့ email ရော phone ရောsms notify ဆိုရယ် class ဟောဒီ3ခုလုံးကဘယ်သူ့ကို notify ဆိုရယ်ကျွန်တော်တို့ရဲ့ interface ကို implement လုပ်ထားတယ်လက်တွေ့ကျွန်တော်ကတုံးကြည့်အောင်လက်တွေ့တော့မဲ့တော့ဒီမှာ right click ထောက်ပြီးတော့ new ဆိုပြီးတော့ php class နဲ့ကျွန်တော် user user လို့ပြောလိုက်မယ်၎င်း php user class ထဲမှာတော့ကျွန်တော်တို့က constructor တစ်ခုပဲထည့်ထားမယ် public function underscore construct ဆိုပြီးတော့ com မဟုတ်ဘူး merge method တွေများတယ် construct နာအဲ့ဒီမှာကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ dollar sign object ဆိုပြီး object တစ်ခုတိဆောက်လိုက်မယ်၎င်း object new ဆိုပြီးတော့ကျွန်တော်က email notify လို့ပြောလိုက်မယ်အဲ့တော့ကျွန်တော်တို့ကအဲ့ email notify ကနေ SND send အောင်လမ်းကုန်ရင် email notification ရဲ့ send တန်ဖိုးဖြစ်တယ်။အဲ့ဒီကျွန်တော်တို့က notification send using email လို့ပြောရတယ်နော်။အဲ့တော့အခုကျွန်တော်လက်တွေ့ run မယ် run ကြည့်တော့ကျွန်တော်ဒီအပြင်က index.php မှာနော်အပြင်က index.php မှာလာပြီးတော့ကျွန်တော်တို့ events တဲက to_strategy pattern နေရာမှာ user.php ကိုခေါ်ထားမယ်နော်။ရပြီ။အဲ့ user.php ကိုခေါ်ပြီးတော့ user.php ရဲ့စာပြီးအလုပ်လုပ်တာနဲ့construct ကိုခေါ်ပေးလိမ့်မယ်။ node တွေဘာမှခေါ်ပေးမှာမဟုတ်ဘူး။ကျွန်တော်လက်တွေ run ပြမယ်။ php bn ကို let me run ပြမယ်ဆိုတော့ server run ထားလား server run ထားတယ်ယူ။ server ချက် run ပြီးတာ။ okay ကဲ။အဲ့ php bn ကို let me run ရမယ်ဆိုရင်ဘာမှမတွေ့ရမှာမဟုတ်ဘူး။ဒီမှာ run ကြည့်ပြီးကျွန်တော်နော်။ hard reset ချတယ်ဘာမှမတွေ့ရဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာ live user ကို invoke မလုပ်ထားလို့နော်။ lambda invoke လုပ်ပြရမယ် user ဆိုပြီးတော့ရပြီ။အဲ့ဒါဆိုကျွန်တော် run lambda run လိုက်ရင် feed error email notification on not found နော်။အဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီမှာ live require once ကိုလာမထည့်ထားလို့နော်အဲ not not ဆိုတော့ autoloading function တော့ပေါ့နော် autoloader class ဒီပိုင်းတော့လုပ်ရတယ် composer autoloading spr autoloading နဲ့တုံးရအခုတော့ကျွန်တော်ကအလွယ်ပဲတစ်ချက်လုပ်လိုက်မယ်နော် phone notify ပြီးရင်ကျွန်တော်က profile ဆိုပြီးတော့ sms notify ပြီးရင်သူအားလုံးအပေါ်မှာကျွန်တော်ရဲ့ interface ကို implement ဟို require လုပ်ပေးထားလိုက် notify နော်အဲ့ဒါနဲ့ကျွန်တော်ပြန်လာရှိအောင်မဟုတ်တော့ဘူး Laravel ရဲ့ notification send using email ။ဘာကြောင့်လဲကျွန်တော်က email နဲ့ notify လုပ်မယ်လို့ပြောထားလို့တကယ်လို့ကျွန်တော်က email နဲ့ notify မလုပ်ဘဲနဲ့ phone နဲ့ notify လုပ်မယ် PHOLD phone နဲ့ notify လုပ်မယ်ဆိုလည်းရတယ်။အဲ့ဒါဆိုရင် notification send by phone စာရတယ်နော်။ဒီကျွန်တော် SMS နဲ့ notify လုပ်မယ်ဆိုရင်လည်း notification send by SMS လို့လာပြောလိုက်မယ်နော်။အဲ့တော့ဒါကတော့ကျွန်တော်ဟိုโอ้ strategy pattern အစလေးပေါ့เนาะအလုံးမပြီးသေးဘူးเนาะ strategy pattern အနှစ်တာရမရောက်သေးဘူးကျွန်တော်ဒါအစလေးပဲအဲ့တော့တခြားစဉ်းစားကြည့်မယ်ဆိုကျွန်တော်က notify ဆိုရင် interface တစ်ခုရှိတယ်ဒီထဲမှာကျွန်တော်ကnotify ကို implement လုပ်ထားတယ် email notify phone notify နဲ့ sms notify လို့ရှိတယ် user ရဲ့အနေအထားပေါ်မူတည်ပြီးတော့ကျွန်တော်ကဘယ် algorithm သုံးပါလဲဆိုတာအပြောင်းအလဲလုပ်ပေးသွားတယ်เนาะ
ခုလောတဲ့တော့ကျွန်တော်ကအသေးကြီးလာထည့်ထားတာပေါ့မိတ်ဆွေအနှစ်တာတော့မခံစားမိသေးဘူးလေနော်အခုနောက်တင်ကန်းသာနှစ်ခုလောက်တော့မိတ်ဆွေတို့သဘောပေါက်သွားပါပါအခုတော့မိတ်ဆွေတစ်ဆင့်စီသွားတာလေးကိုသဘောပေါက်ထားလိုက် notify interface ရှိတယ် email notify phone notify sms notify user နဲ့ကျွန်တော်က notify ကိုစိတ်ကြိုင်လန့်ချိန်ကြမယ်ဟုတ်ပြီနော်အဲနောက်တင်ကန်းသာကျွန်တော်တွေ့မယ်နောက်တင်ကန်းသာကျရင်ကျွန်တော်ဘာလုပ်မလဲဆိုတော့မတူညီတဲ့ user ဝင်ပုံတွေမတူညီတဲ့notification ကိုလှမ်းပြကြည့်အောင်မယ်နော်ကျေးဇူးများဒီမှာ wifi ကိုတော့ sanitico.org ပါ